ဆက်နလမမက်ဆေ့ကြောက်ထွင်းတဲ့ပုံစံလေးပါရှင်ဒါကြောက်တုံးကြီးပါကြောက်တွင်းရပေါ့နော်ကြောက်တွင်းရထွင်းလာတဲ့ကြောက်တုံးကြီးပါရှင်ကြောက်တုံးကိုဘေးပက်လေးကိုထောင်းလေးကိုချိုးပါမယ်နော်ဆက်နဲ့ရစ်ပြီးတော့မှတူလေးနဲ့ထွင်းပြီးတော့ခွာရတာပါဆက်နဲ့လုပ်တဲ့နေရာမှာဆက်အားကိုတော့နိုင်မှုလိုပါတယ်ရှင်ဆက်အားမနိုင်လို့ရှင်ဆက်ကနောက်ပြန်ကန်ပြီးတော့လူခိုင်းနေတတ်ပါတယ်ဒါမျက်နှာချင်းနဲ့မညီလို့ပေါ့နော်မျက်နှာချင်းမညီတော့ဆူပြားနဲ့တက်ရပါတယ်ရှင်ဆူပြားနဲ့တက်ပြီးမှဒီမှာဆက်နဲ့လိုက်မှာပေါ့နော်ဒါလေးကတော့အဝိုင်းကြီးအောင်လို့ပေါ့နော်ကျမတို့ပြောမယ်ဆိုကျမတို့တောင်းချုံလို့ပုံစံမျိုးပေါ့နှစ်ဖက်ချုံလို့ပုံစံမျိုးလေးနဲ့ဘေးကိုအရာလေးပေးပြီးတော့မှဝိုင်းဝိုင်းလေးအရာပေးပြီးတော့မှလိုက်တာပါရှင်ဆက်နဲ့ပြန်လိုက်တာပေါ့နော်ကျမကတော့ဆက်နဲ့ဆိုရင်တော့မလုပ်တတ်ပါဘူးစအားကိုမနိုင်ပါဘူးစအားမနိုင်လို့ကျမဆက်နဲ့မလုပ်ပါဘူးခါနီးမှာဆိုလို့ပေါ့နော်ကျမလက်နဲ့ဆိုရင်တော့လုပ်တတ်ပါတယ်လက်နဲ့ကတော့ကြာတာပေါ့နော်လက်နဲ့ကတော့အခုလိုဆက်နဲ့လောက်တော့မလာဘူးပေါ့ဘယ်လိုပြောမလဲလက်ရမချောနေဘူးပေါ့အဲ့လိုမျိုးပေါ့ဒါမျက်နှာလေးအပေါက်ပါတဲ့ဟာလေးတွေကိုပြန်ပြီးတော့ချောတာပါကဲရေးလေဖောက်ပါမယ်ရေးလေလိုက်မယ်နော်ရေးလေရေမြောင်းကြဲကြဲလေးလိုက်မှာဆိုတော့ပြန်ပြီးတော့မှဆက်လေးချစ်ပြီးတော့ပေါ့နော်ရေမြောင်းကြဲကြဲလေးပြန်လိုက်တာပါပြီးမှဆူပြားနဲ့ပြန်ထွင်းပါပါရှင်ကဲမက်ဆေ့ပုံလေးရပါပြီဆန်နလမမက်ဆေ့အမြင်လေးပါရှင်ရန်ကိုလာပါ